ရခိုင်ပြည်နယ်စစ်တွေမြို့မှာဖွင့်လှစ်ထားတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာလူမှုကူညီရေးအဖွဲ့တွေရဲ့နေအိမ်ရုံးခန်းနဲ့တူလောင်ရုံတွေဖျက်ဆီးခံရတာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးရေးအဖွဲ့ရဲ့အစီအစဉ်သားကိုဒီနေ့ထုတ်အစိုးရသတင်းစာတွေမှာဖော်ပြခဲ့ပြီးနေ့လယ်ပိုင်းကရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာမှာစုံစမ်းစစ်ဆေးရေးအဖွဲ့ဥက္ကဋ္ဌဘိုးကျုံမောင်မောင်အောင်ကသတင်းတောက်တွေကိုအစီအစဉ်သားနဲ့ပတ်သက်ပြီးရှင်းပြခဲ့ပါတယ်။ပြီးခဲ့တဲ့မတ်လ26ရက်နေ့ကရခိုင်ပြည်နယ်မှာလူမှုကူညီရေးလုပ်ငန်းတွေဆောင်ရွက်နေတဲ့ဂျာမနီနိုင်ငံအခြေစိုက်မာတီးဆာအင်တာနက်ရှင်နယ်ရုံးတာဝန်ရှိသူတို့ကသူတို့ငှားရမ်းထားတဲ့အိမ်တလုံးမှာလွှင့်ထူထားတဲ့သာသနာအလံကိုဖျောက်ချရာကနေဒေသခံလူအုပ်စုကမကျေနပ်တဲ့အတွက်အဲ့ဒီဖျောက်ချတဲ့အမျိုးသမီးနေအိမ်ကိုဂဲရီနဲ့ပစ်ပေါက်ရာကနေနောက်ဆက်တွဲတခြားရုံးခန်းတွေနေအိမ်တွေကိုပါလူအုပ်စုကတိုက်ခိုက်ခဲ့ကြတာပါ။အဲတမိုင်းကျောင်းမှာဖြစ်ပေါ်ခဲ့တဲ့အခြေအနေရာယနေ့နဖက်အဖွဲ့ကြီးရဲ့အမုန်းကြီးတွေနဲ့ဖြစ်ပေါ်နေတဲ့ကောင်းဖင်းကိုတားရခိုင်ပြည်နယ်မှာကြုံတွေ့နေရပါတယ်။ပြီးတော့ကျွန်တော်ရခိုင်မြို့သားတွေရဲ့စိတ်ထမ်းပါတယ်ခံစားမှုကတော့ရှိတယ်ဆိုတာဒါအားလုံးအသိပဲဖြစ်ပါတယ်။ဒီခံစားမှုတွေကယနေ့ဒါအဖွဲ့တစ်ဖွဲ့ရဲ့ဒါပြည်ဝကကြောင့်မို့လို့ဒီခုကဲ့သို့ဒါမိုက်ကစတတ်တာပြီးတော့ဒါဖြစ်သွားတဲ့သဘောဖြစ်ပါတယ်။စစ်တွေမြို့မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုနဲ့ပတ်သက်လို့စစ်တွေမြို့ဒေသခံ12ဦးကိုလည်းစုံစမ်းဆက်သစ်နေပြီးအကြမ်းဖက်ဖျက်ဆီးမှုတွေဖြစ်ပေါ်အောင်လှုံ့ဆော်တဲ့အဖွဲ့ကတော့တိကျစုံစမ်းဆက်သစ်သွားဖို့လိုတယ်လို့ပြောပါတယ်။အဲ့ဒီအကြမ်းဖက်မှုကြောင့်ကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်း18ဖွဲ့ရဲ့အစာအုပ်45လုံး၊မော်တော်ယာဉ်14စီး၊ရင်းရင်းနှစ်စီးနဲ့မော်တော်ဆိုင်ကယ်29စီးဖျက်ဆီးခံခဲ့ရတယ်လို့ဒီနေ့ထုတ်မြန်မာအလင်းသတင်းစာမှာဖော်ပြပါတယ်။ဒါ UN နဲ့ INGO ဖွဲ့စည်းတွေမှာလည်းအထူးရီအနေကြတိရှိပါတယ်။ဒါလိုကက်စတီအနေကြတိနောက်ကျွန်တော်ရခိုင်တိုင်းသားများရဲ့ခံစားမှုမှာလည်းထောက်ပံ့မှုတွေကမမျှတဘူးလို့နောက်ပြီးတော့မှတစ်ဖက်အဖွဲ့အစည်းကိုပဲဒါဒီတာဆက်တဲ့ပြည်သူတွေဖြစ်နေပါတယ်။စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့အစီအကံသားကိုစစ်တွေမျိုးဒေသခံပြည်သူတွေအစိုးရဝန်ထမ်းတွေလုံခြုံရေးတာဝန်ရှိသူတွေနဲ့ဖြက်စည်းခံခဲ့ရတဲ့နေအိမ်ပိုင်ရှင်တွေရဲ့ပြောကြားချက်တွေကိုအခြေပြုပြီးရေးသားခဲ့တယ်လို့ပြောပါတယ်။ကျွန်တော်ဒီနေ့အစိုးရနဲ့အထွေထွေပိုင်းနဲ့ဒုံကြီးပိုင်းရတဲ့အားနေတဲ့အတွက်အချိန်မီမတားသင့်တယ်လို့ဖြစ်တဲ့ဆိုရက်အားနေချက်ရှိတယ်ဆိုတာလည်းပါဘူးဖြစ်ပါတယ်။ဒါလည်းဒါကျွန်တော်တို့ကဒီနေ့ထုတ်ပြန်ပါတဲ့အတိုင်းပဲအားနှိမ့်အောင်ကျွန်တော်ဆက်တက်ဆောင်ရွက်သွားမယ်။တော့ဒီအရေးပေါ်အထောက်အကူအဖွဲ့ပေါ့နော်ဒီအဖွဲ့ကိုလည်းဒါဟုတ်ကျွန်တော်တို့သွားရောက်ပြီးတော့မှဒေတာတင်ပြပြီးတော့မှပုံမှန်အနေနဲ့ပြင်အောင်ဒါကျွန်တော်တို့ဆက်တက်ဆောင်ရွက်တော့မှာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကြောင့်နိုင်ငံရောတိုင်းရင်းသားအလုံးအတွက်ပါနိုင်ငံတကာမှာဂုဏ်သိက္ခာကြတာကြောင့်နောက်မှဆင်ញင်ဖို့နဲ့ဥပဒေနဲ့အညီလိုက်နာဖို့လိုအပ်ကြောင်းကိုလည်းဗိုလ်ချုပ်မောင်မောင်အောင်ကပြောခဲ့ပါတယ်ခင်ဗျာ။